ကျွန်တော်ကတော့ပါဝါစီရမယ်စီစီရမယ်ကြောင်းလေကျွန်တော်ပါဝါစီရမယ်စီစီရမယ်ကြောင်းလေဒီလေဒီတိုင်းမှာရေးစီစီရမယ်ကြောင်းအဲ့ဒါအကြောင်းလို့ပြောနေတယ်ကျွန်တော်ဒီမှာပြအင်ဂျင်ဝိုင်းလေးပြောချက်တော့မယ်ဆိုတော့ဒီထိုးစားကိုရေးကြီးတဲ့ ဒီမှာနမမာဒီမစီမန်ရဲ့အမှတ်ကိုလည်းသွားစီကိုကြော်ထည့်လို့မရပါဘူးသူ့ရဲ့အောင်နာလောက်မှာထားရဒီကောင်ရဲ့အောက်ဆဲကိုလည်းသွားထည့်လို့မရပါဘူးတို့ဒီနီယောလန်ထိုးစက်ဒီမှာဆိုရင်ဘက်စီကို၃ခုထားတယ်ဆိုကျွန်တော်59ဒူ၄၀ဒေါ်လာစီကိုကျွန်တော်၃ထားပြီးတော့သူ့ရဲ့စီဝင်စမ်းမှုကဆိုရင်ကျွန်တော်၁၀%ကမှခုနှစ်ဒီကြာစမ်းပါတယ်အဲ့တော့စီတိုင်းနာလို့ဆွဲထုတ်လိုက်မယ်ဆွဲထုတ်ပြ
ုံးသူမကြော်ဘူးဆိုရတယ်မစီမိုင်းအောက်ကိုတအားကြွားနေတာစီထက်ဖြစ်ရမယ်တဘောမှာရှိတာအဲ့ဘာဝစီရယ်ဘာလဲဘာဝစီရဲ့ပတ်သက်လို့ဘာဝစီရယ်ဘာဝစီရဲ့ပတ်သက်လို့ပြောရတယ်မှာမာဂမလေးပါပါတယ်သူ့ရဲ့မာဂမဒီမှာအမအစင်းလေးပေးတာလေဒီအစင်းလေးရဲ့ဒီအစင်းနဲ့အောက်ကြားထဲမှာပဲစီရှိရမှာအခုဆိုဒါဆိုနည်းနည်းကြော်တော့ငမလို့သူစီကြော်တဲ့လိုမျိုးသူ့ရဲ့အောက်ထဲမှာထဲတာအနေတော်ပါပဲနောက်ပြီးတော့ဒီစီရယ်ဘူးရဲ့စီရယ်ဘူးရဲ့အဖုံးပါဆိုဒီမှာပေါ်လေးပါအပေါင်းလေးပါမရှက်အပေါင်းလေးပါသူ့အပေါင်းလေးပါသူ့ပါတော့ဒီအပေါင်းလေးပါမှလည်းဆီအရင်ကစားရတဲ့ခါကျရင်သူ့အပေါင်းလေးကလေရတဲ့ခါလေဝင်လေတဲ့ခါဒီဟာကိုတလုံးပြီးမှသာအဝင်ထွက်လုပ်ပြီးမှကဒီစီကိုဆီအရင်ပန့်လို့ဆွဲတဲ့ခါပြန်ထုတ်တဲ့ခါကျရင်သူကအဆင်ပြေမှာပါတကယ်လို့လည်းပိတ်သွားတဲ့ခါကျရင်ဆီအရင်လှည့်တဲ့ခါကျရင်လေးနေပါလိမ့်မယ်ဆီရိုတွေကသူ့ရဲ့တန်လေးကိုအပြစ်ဖြစ်မှသူတကယ်လို့ဆီအရင်ကပြန်ပြီးဘောင်းမှလှည့်တဲ့ခါကျဒီစီကဆီရင်အန်ထွက်သွားတယ်အန်ပြီးဒီအပေါင်းလေးကထွက်ကြတာဒါလေးတော့ခုကိစ္စပဲသူ့ရဲ့ဘူးထဲမှာအများဆုံးစားတာက1လီတာပဲစားတယ်1လီတာရဲ့ကြော်ထဲကသူရှံလာရင်စီရင်လဲတာနဲ့စီရအပေါ်လေးအန်ထွက်လာပြီးဒီအပေါ်လေးကပွင့်ထွက်လာတယ်စီရနံပါတ်3နဲ့ကျတော့ဝါတာဆွေဆွေစားလေးအကြောင်းပြောမယ်ဆိုရင်ဝါတာဆွေစားကိုကျွန်တော်တို့တကယ်လို့စစ်တော့မယ်ဆိုရင်ဒီအောက်မှာနက်ကလေးကျော်ဒီနက်လေးကိုရှော့လိုက်ရင်သူ့ရဲ့အောက်ကလည်းပြောကျွန်တော်တို့ဖွင့်လိုက်ရင်အောက်မှာရေကြောက်အပေါ်လေးပါတယ်အဲ့လိုလေးကြာလာပါမယ်။ဒါဆိုရင်ကျွန်တော်ကလေးရေကုန်သွားလို့ဒီကတင်းစီလေးအောက်ကိုကြာသွားပြီဒါကျွန်တော်တို့ကဒီလေးကိုပြန်ပေးလိုက်ရင်ဒါအထဲမှာရေကုန်သွားပြီဆိုတော့ဘောပါပဲ။သူ့ထဲမှာရေဘာလို့ရောက်လဲလို့ဆိုရင်ဘာလို့ရေကုန်လဲတော့ကျွန်တော်ဒီထုံသက်ကိုခနေကိုအသုံးပြုလာပြီးတော့ဟိုကခနေကိုအသုံးပြုလာပြီးတော့ညမရက်လာတော့ညမရက်ဆင်းနေတာကတော့မဖြစ်ဘူး။ဒီကဆက်ကနေမောင်းလာရင်ဆီကပူခဲ့တော့ဘူးကဘောကအငွက်ပြန်ပြီးတော့ဥမာဆိုရင်ဘောကဘာကုန်လဲတော့ဒီဝက်ပြန်ပြီးဆက်နေမှာတော့ကပ်ပြီးရေအဖေကြားလို့ပြောတယ်။အမလေးရေရောရတယ်ခေါင်းကအမမလို့ဆင်တာလေးပါတယ်။တန်ကြီးကိုစီအပြင်းမထက်တာတည်းက။တန်ကြီးကပေါ်မှာရေရရေပေါ့။ဒီရောရတယ်။ဘူသာလေးကဒီကောင်ကလည်းမေးလို့ရတယ်။ဟယ်လိုလေလိုဆက်ဖို့မောင်းလို့မောင်းလို့ရရှိရင်ဒီတန်ကြီးကိုဝုန်းလို့အင်းမောင်းဖို့အဲ့လိုဒီလိုဥဒ္ဒရာကြီးကိုရေပုတ်ထုတ်ပါပါလေ။အဲ့လိုစက်မောင်းရတဲ့ချိန်မှာဒီရေတွေကအဖုံးကိုမဖွင့်ဘူး။အဲ့ဒီပြရအောင်မယ်။တကယ်လို့ကွာစက်ကိုရေစစ်မယ်ဆိုရင်စက်ကိုမနှိုးစင်ရမနှမရဒီတိုင်းထဲမှာရေစစ်မပြည့်ဘူး။ဒါအဖုံးကိုဖွင့်ဖွင့်ပြီးစစ်စစ်မှာကျတော့ရေဥလာရေတန်ရိုးရိုးပဲရပါဒီတိုင်းကြပါဆိုဟိုကိုယ့်လက်သုံးတဲ့ဖိုးလက်နဲ့သုံးတဲ့တန်ရိုးပါဘူးလားရေရိုးနဲ့သုံးတဲ့တန်ရိုးပါ။အဲ့ဒီမှာဆိုရေတန်ဘူးနဲ့ရေတွေဒီထဲမှာအပြည့်ထဲလေဒီပါလူနာပေါ်နဲ့ကြောက်ပါခါကျဒီအဖုံးကိုဖွင့်လိုက်တဲ့ချိန်မှာဘောက20ရှိပါတယ်ပထမ20ပြင်မလို့ဒီနောက်20 30လဲတော့မှ20လဲတော့မှဒီဘာလေးကလုံသွားတာသူ့ရဲ့ဘောတဲ့ဘောရေအထက်ကတိုင်ကြီးရဲ့ရေဘူးရှိဟော3.5ပါကျွန်တော်ခေါ်တော့ဘာလဲဘောတဲ့6ပါအဲ့ဒီအခုလေးများလာတဲ့ခါကျရင်သူ့ရဲ့အထက်မှာတာမိုရှင်လေးကပွင့်သွားပြီးဒီဘေးရဲ့ဘက်ကဒီရေအပြင်ထွက်သွားပါလိမ့်မယ်တကယ်တိုင်ကြီးမှာရေပြန်အေးသွားသူဘာလေးပြန်မိပါအဲ့ဒီရေလေးပဲကြာနေမှာဒီလိုဒီတဲ့ဒီစိတ်ပြေချင်ရပါလိမ့်မယ်သူမင်းရဲ့ရှံသွားတဲ့ဒီပိုက်လေးကထွက်ကြအောင်ပါ